ချွချွထိတ်လူလေးပါလို့မဲရလေလေတုံးကောင်ပရီမီယံဆေးဟာလိန်စိတ်အားနေခြင်းကိုပျောက်ကင်းစေပြီးဖို့မစိတ်ဆန္ဒကိုပြည့်ဝစေကအိမ်တော်ဘက်ကိုလည်းစိတ်ကြည်နဲ့ပြည့်မြောက်စေတာကြောင့်အိမ်တော်ဘက်ရဲ့ချစ်ခင်ဆွဲလန်းမှုကိုပုံမရရှိစေပါတယ်။ကျမ်းမာပြည့်ဝသောအိမ်တော်ရဲ့ဒုက္ခရဲ့ပြည့်ဝချက်လေတုံးကောင်ပရီမီယံ Hello အားလုံးပဲမင်္ဂလာပါ။ပြည်ချံပလာနေကြိုဆိုလိုက်ပါရရှင်။ချွချွထိတ်လူလေးပါလို့မဲရလေ။ချွချွထိတ်မှမဟုတ်ပါဘူး။အမျိုးသမီးတို့ရဲ့ပိပိဂျိုင်းတာပေါင်တာစားတဲ့ private area တွေကတော်တော်များများမဲကြပါတယ်။နောက်ကြလေအများစုကလည်းဒါနဲ့ပတ်သက်ပြီးယူဆမှနေကြရရှိပါတယ်။ဒီလိုမဲရတာလည်းကိစ္စအရင်ရှုပ်ထွေလို့လားအတွေ့အကြုံများလားလား။တကယ်တော့ဒါကအရန်မှရင်းတဲ့အယူဆဖြစ်ပါတယ်။တင်မှရှိရဆိုရင်ဖြောက်ပြလိုက်ပါ။ဒါလို့မလာလဲဘလို့အကြောင်းတရားလေးကြောင့်ဖြူခြင်းမဲခြင်းအရာကွာချောင်းရှိရတာလဲဆိုတော့ VVD ကနေပြောပြချင်ပါတယ်။တကယ်တော့ဒီ private area အရောင်တွေကလူမျိုးမျိုးရိုးမိသားဟော်မုန်းနဲ့ပတ်တိုင်းမှုစတဲ့အချက်တွေနဲ့လာသက်ဆိုင်ပါတယ်။လူမျိုးဆိုတာကလူဖြူ၊လူငယ်၊လူဝါ။လူဝါကအာရှနေသားကလူတွေရဲ့အသားရောင်ကိုအဝါရောင်လို့ပြောကြပါတယ်။ဒီလူမျိုးတွေနဲ့သက်ဆိုင်ပါတယ်။လူအမျိုးမျိုးရှိတယ်လို့အရောင်မျိုးမျိုးရှိတာကြောင့်သူတို့ရဲ့ private area တွေကလည်းအရောင်မျိုးမျိုးရှိနိုင်ပါတယ်။အားသာပကလူတွေကငကုံတွေကမန်နေထွက်တာများတာကြောင့်သူရဲ့ private area တွေကတခြားတိုင်းတိုင်းဆက်ဆံလို့ရှိရင်ပုံပြီးအယောင်ချင်းပါတယ်ပုံမဲပါတယ်မန်နေဆိုတာကအယောင်မဲစီတဲ့အရာပါစပင်းအမွေမျက်လုံးနဲ့အသားရည်စတာတွေကိုအယောင်ချူပေးတာဒီမန်နေတက်ဖြစ်ပါတယ်ဒီမန်နေကခရမ်းလုံးရောင်ကြီးကိုလည်းကောက်ွယ်ပေးနိုင်တာကြောင့်ခန္ဓာကိုယ်ကျန်းမာရေးအတွက်ကောင်းမွန်တဲ့အရာတစ်ခုလည်းဖြစ်ပါတယ်နောက်ခြေတွေတမျိုးရှိပါတယ်အမျိုးသမီးတွေပုံမှန်ဆောင်တဲ့အချိန်မှာဟော်မုန်းပြောင်းလဲမှုကြောင့်ချွချွထိတ်တဲ့ private area တွေကအယောင်ပိုရင်းပိုမဲလာတတ်ကြပါတယ်အဲဒါကဟော်မုန်းပြောင်းလဲမှုကြောင့် melanin စုစည်းမှုကြောင့်ဖြစ်ပါတယ်ကိုယ်မဆောင်မိခင်တွေရဲ့ body အလယ်မှာအနက်ရောင်ဆင်းကြောင်းရှိတတ်ပါတယ်ကိုယ်မဆောင်မိခင်တွေကတော့ပူတည်မှာပါကွန်ဆောင်ပြီးတဲ့အချိန်မှာတော့အယောင်ပြန်ဖြောသွားတတ်ကြပါတယ်ဒါပေမဲ့လူတိုင်းအဲ့လိုတော့မဟုတ်ပါဘူးနောက်ဆုံးတစ်ချက်ကတော့ပုတ်တိုင်မှုဖြစ်ပါတယ်ခန္ဓာကိုယ်တစ်ခုလုံးမှာပုတ်တိုင်မှုအများဆုံးက private area ဖြစ်ပါတယ်ပုတ်တိုင်တာကတကယ်လို့လင်ကိစ္စကြောင့်သာဆိုလို့ရှိရင်အတင်းအလင်းမှုကိစ္စကဘယ်တော့တောင်များမှမဲအောင်ပုတ်တိုင်နိုင်မှာလဲနော်အဲ့လိုမဖြစ်နိုင်ပါဘူးပုတ်တိုင်မှုဆိုတာကနေ့စဉ်မမမှာပြန်ပေါင်းမိအကြွက်ဝဲတာအရင်ညာသွားလို့ဒါမှမဟုတ်တင်းရဲ့အတွင်းခံပေါင်းမိတာအရင်ကျက်လို့တင်းရဲ့ private area ဟာပေါင်းမိနဲ့တောက်လျှောက်ပူတိုင်မှုဖြစ်စီပါတယ်။ဒါမှမဟုတ်တင်းဆက်ပိန်စီလို့တင်းရဲ့ဆက်ပိန်နဲ့ပူတိုင်မှုဒါမှမဟုတ်အကြောင်းမျိုးမျိုးကြောင့်ရှားလို့လက်နဲ့ကုတ်တဲ့ပူတိုင်မှုဒီလိုပူတိုင်မှုတွေကလည်းတင်းရဲ့ private area ကိုအရောင်နှင်းစီတဲ့အကြောင်းရင်းတွေဖြစ်ပါတယ်။တခုရှိတာကကိုယ့်ရဲ့လက်ရှိအရာထပ်ပို့ပြီးမရင်အောင်ကောက်ွယ်ခြင်းနဲ့ဆိုရင်တော့ပုတ်တိုက်ချင်းကနေရှောင်ကျင်လို့ရပါတယ်။ပေါင်းမိနည်းနည်းချောင်းတာဝုတ်လို့ရပါတယ်။အတွင်းခန့်ဝန်းရင်ချိထဲအတွင်းခန့်ကိုဝုတ်ပါ။တင်းရဲ့ private နေရာကိုညာရင်ဝုတ်မဖြစ်အောင်ယောဂကုသမခံရအောင်ဂရုစိုက်ပေးပါ။ဒီလိုဆိုလို့ရှိရင်ပို့ပြီးအရာရင်းချင်းကနေတော့ကောက်ွယ်ပေးနိုင်ပါတယ်။နောက်တစ်ချက်ကကိုယ့်ရဲ့ငူအရောင်ကရင့်တယ်မကြိုက်ဘူးအရောင်နုနုပန်းအောင်လည်းတန်းချင်တယ်ဆိုရင်မလုပ်ရမလဲပေါ့နော်ဆေးရှိလားဆိုရင်တော့ထူစီရောမရှိပါဘူးအခုလုံးနေကြရတယ်ကတော့အဆက်ပြောက်လိန်စီးရဲ့လေဆာနဲ့ကုတဲ့ treatment တွေလုပ်လို့ရပါတယ်ဒီနေရာမှာတစ်ခုတတိထားရမှာကအသားဖြူစီတဲ့ cosmetic တွေကတားရည်အတွက်ပဲဖြစ်ပါတယ်ကိုယ့်ရဲ့ private area ဖြူချင်လို့ဆိုပြီးတိတ်တရာရှောင်မလိမ့်ဖို့အရေးကြီးပါတယ်တော့မဲ့ဆိုရင်တော့တေချာမီးမြန်းစုံစမ်းတင်ပါတယ်အရင်ကဆရာဆရာဝန်အလားပါရရဆရာဝန်နည်းနည်းဆွေးနွေးတိုင်နေပြီးကိုလိုချင်တာလုပ်လို့ရပါတယ်ဒီကနေ့ပြောပြချင်တာကဒီလောက်ပါပဲဒီအောင်နဲ့ပတ်သက်ပြီးဆွေးနွေးချင်တာရှိလို့ရှိရင်ကောင်းမှမှဆွေးနွေးပြီးတော့လုပ်ရပါတယ်နောက်ကတော့မှပြန်ဆွေးနွေးကြရအောင်เนาะအားလုံးပဲခင်ဆိုင်ကြပါဘိုင်ဘိုင်